ကျန်းမာအောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျန်းမာစေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကန်စွမ်းတွေအတွက်ဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုချိုးချပေါင်းစပ်ပါဝင်လို့နေရတိုင်းအတွက်ပူကျန်းမာစေတဲ့အန်အဖုန်စီ နိုင်ငံဝန်ထမ်းတွေအနေနဲ့ဩဂုတ်လ29ရက်နေ့ကစပြီးမလို့အပ်ဖဲခီးမသွားကြဖို့ညွန်ကြားချက်ထုတ်ထားတယ်လို့ပြည်တော်စုအစိုးရအဖွဲ့ရုံးရဲ့အရာရှိတဦးကပြောပါတယ် COVID-19ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဘိုးကော်မတီရဲ့အစည်းအဝေးဆုံးဖြတ်ချက်အရအခုလိုညွှန်ကြားလိုက်တာဖြစ်ပြီးဒါတနိုင်ငံလုံးမှာရှိတဲ့နိုင်ငံဝန်ထမ်းအားလုံးအတွက်အကျုံးဝင်တယ်လို့ဆိုပါတယ်ဘိုးကော်မတီကထုတ်ပြန်တဲ့မေထုတ်တာတော့မှန်ပါတယ်ဩဂုတ်လ29ရက်ညစွဲနဲ့ထုတ်ပြန်တယ်ဟုတ်ပြည်ထောင်စုပြည်နယ်စုကအခုဒီအားလုံးကတော့ဖြန့်ဝေပေးတာတော့ဒါကတော့အားလုံး
ဌာနကထုတ်ပေးတဲ့ခရီးသွားလာခွင့်အထောက်အထားပြရမှာဖြစ်ပါတယ်ဝန်ထမ်းတွေကမိမိနယ်မြေအပြင်ဘက်ကိုခရီးထွက်ခွာမယ်ဆိုရင်ပတ်ဆိုင်ရာဝန်ကြီးဌာနကနေထုတ်ပေးတဲ့ခရီးသွားလာခွင့်လက်မှတ်ပါမယ်ဆိုအဲ့ဒါဒီတော့ဝန်ထမ်းဆိုရင်တော့ကျွန်တော်အဲ့ဒါကိုတောင်းပါတယ်အဲ့ဒါမဟုတ်လို့ရှိရင်ဝန်ကြီးပြောလို့ကျွန်တော်အဝယ်မခံတာသို့မဟုတ်လို့ရှိရင်ကျွန်တော်ဝန်ကြီးထည့်ရတာဒါကူကြီးဖြစ်ပါတယ်ဒါအပြင်အခြားတိုင်းနဲ့ပြည်နယ်အသီးသီးကနိုင်ငံဝန်ထမ်းမဟုတ်တဲ့အရက်သားတွေအနေနဲ့တော့နေပြည်တော်ကိုလာမယ်ဆိုရင်မိမိနေထိုင်ရာရပ်ကွက်ဒါမှမဟုတ်ကျေးရွာကနေထိုင်ကြောင်းထောက်ခံစာတော့ယူလာရမှာဖြစ်တယ်လို့ဒေါက်တာမြတ်ဝနာစိုးကဆက်ပြောပါတယ်။အဲ့တော့ကျွန်တော်တို့ကထောက်ခံစာတမျိုးပဲတောင်းပါတယ်။ဟုတ်။အဲ့ထောက်ခံစာကလည်းသက်ဆိုင်ရာနေပြည်မှာဒီလူကဒီရက်ကဒီကာလမှာနေထိုင်ပါတယ်ဆိုတော့ထောက်ခံစာမဟုတ်ဗျာ။ဟုတ်။အဲ့ဒါလေးပဲကျွန်တော်တို့တောင်းတာပါ။ဒီကျန်တော်ရေးထောက်ခံစာဆိုတော့ဒီမှာလောကသုံးလို့မရပါဘူး။အဲ့တက်ဆက်ပေးပါနေတယ်ဆိုရင်နေထိုင်တော့ထောက်ခံတာနေရရင်ကျွန်တော်ကပြေဝင်ပါတယ်ခင်ဗျ။ချင်းချင်းအနေနဲ့ကတော့အခုလ10ရက်နေ့နောက်ပိုင်းမှာရခိုင်ပြည်နယ်ကိုသွားခဲ့ပြီးပြန်လာခဲ့သူဆိုရင်တော့မဖြစ်မနေကွာရန်တင်းဝင်ရမှာဖြစ်ပါတယ်။ပြည်ရင်းကူးစက်မှုနှုန်းစံချိန်တင်မြင့်တက်လာတဲ့မြန်မာနိုင်ငံမှာကိုဗစ် -19 ရောဂါအတည်ပြုလူနာဦးရေဟာဒီကနေ့မနက်ပိုင်းအထိ628ဦးရှိပြီလို့ကျန်းမာရေးနဲ့အာဇာဝင်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျ။